အခုလုပ်နေတာကတော့ဒီဦးလေးရဲ့ပေါ့နော်သမီးကသူကနေမကောင်းဖြစ်တဲ့အခါမှာအနက်ကတော်ကိုသွားမေးတဲ့အခါမှာအနက်ကတော်ကတော့ပတိကိုင်နေလို့ပြောတယ်ပေါ့နော်ပတိမောင်နှမပြူစားတယ်အဲ့ဒါကြောင့်မလို့ပေါ့ဒီဒေသမှာတော့အဒီပတိမောင်နှမကိုတင်ပြရတာပေါ့နော်အပေါ်ကအစင်အားဆိုလို့ရှိရင်ဒါအကိုပေါ့နော်အောက်ကညမပေါ့နော်အဲ့လိုမျိုးခွဲပြီးတော့အစင်လေးတင်ပြီးတော့กระโดดထားတာပဲဖြစ်ပါတယ်เนาะအနေမကောင်းကြမ်းမမာတဲ့သူကိုပေါ့နော်ပြူစားထားလို့ပေါ့နော်ပတိမောင်နှမအလာလာပြီးတော့သူတို့တင်ပြပြီးတော့ကျွေးမွေးရတာပေါ့နော်ဒီအခုလုပ်နေတာတွေကတော့โอเคကျွန်တော်တို့အစအဆုံးပေါ့နော်ဘလို့တင်ပြလဲဘလို့ပိတ်ဖိတ်လဲဆိုတာလေးသိအောင်ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်လိုက်เนาะကျွန်တော်မှတ်တမ်းတင်ဗီဒီယိုလေးရိုက်ထားတာပေါ့နော်ကျွန်တော်ကြုံတုံးလေးဒီတင်မြောက်တဲ့အခါမှာဆိုလို့ရှိရင်လည်းကြက်ဖို့ကြက်မှာပေါ့နော်ကြက်ဖို့ကြက်မှာကိုသူကဟိုခြိကောခေါင်းအားလုံးပါအောင်ပေါ့နော်ဒါတင်မြောက်ရတယ်ခေါင်းလည်းပါတယ်ခြိသက်လက်သက်ကြက်ကခြိသက်လက်သက်အဆုံးပါအောင်ပေါ့နော်တင်ပြရတယ်ပြီးတော့အစိမ်းနဲ့ထည့်ရတယ်ချက်ပြီးသားတော့တင်ပြရရပလင်းဆိုရင်လည်းနော်နှစ်ပလင်းအောင်နှမနှစ်ယောက်ဖြစ်တာကြောင့်မလို့ပေါ့နော်အဖိုးအမကျက်ဆိုလဲအဖိုးအမပေါ့နော်ရပလင်းဆိုလဲနှစ်ပလင်းစစ်ကလက်ဆိုလဲနှစ်လိပ်ပေါ့နော်အဲ့လိုမျိုးပူဇော်ပသရယ်နော်ညမဖြစ်တဲ့သူလဲစစ်ကလက်တောက်တယ်ရှော့မတွက်တယ်ဟိုတော့ကလေးကနော်ဒီနှစ်တရားမိတ်ကလေးတွေကအစာစရိတ်တောက်တယ်အခုခင်မိတ်ကလေးစရိတ်တောက်တာဆိုတော့ဒါတိတ်ပြီးတော့အပြည့်ပြောလို့မရသေးဘူးနော်ကိုင်းရလဲစားတာပဲဟာနော်အဲ့ရလဲတောက်တာပဲပတိပေါင်းနှမအနော်အကူတောက်တာဆိုတော့မပြောလို့ပါဘူးသူဘာဖြစ်လဲကိုကညမဘာတောက်တယ်ဆိုတော့ဒါကုခေလူကြီးတွေနည်းနည်းတော့နားလဲပေးတယ်သိတယ်မလားကုခေမိတ်ကလေးတွေအရတောက်တာမထူးဆန်းဘူးဟိုတော့ကနတ်တွေကမိတ်နတ်မိတ်ကလေးတွေကအစာတောက်တယ်လို့ပဲဆိုရမှာပေါ့နော်ကိုယ်လဲစားတယ်စရိတ်လဲတောက်တယ်အရလဲတောက်တယ်ဟုတ်ဒါကကျွန်တော်အကြုံလုံးလေးပြောပြတာပါစော်ကားလာမဟုတ်ပါဘူးကဲအစာဆုံးကြည့်လိုက်ပေါ့နော်ဒီဗီဒီယိုလေးတင်မြောက်ထားတာနောက်မှဆိုရင်ကျွန်တော်အစာဆုံးရပြထားတာလေးပါတယ်ခင်ဗျအဲ့ဒါဟိုကကြည့်တယ်တဲ့ဘာတဲ့ရောက်တော့မှာပဲလို့အော်ပြောပြောနေကွာအဲ့ဒါအေးအေးအေးညမွေမှာဒီလိုအဲ့နားတော်လေးအဲ့ဒါလေးပြီးတော့ဆက်ပဲကြည့်တာများတယ်ဟုတ်ပါပါဟိုကကြားလုံးလေးဖောက်ပြီးအဲ့ဒီထဲကကြားလုံးလေးနဲ့လာတော့ဟမ်ဟမ်ဒီလေးထိတ်ကလေးပဲပေါက်လာအဲဒါကတော့ဒီနေရာဒီတက်မှာဒါသူရိုးရလေထုံးစံပေါ့နော်မလုပ်ရပါနဲ့အမပတိမောင်နှမလို့ခေါ်တယ်။ရိုးရိုးတပေးပေါ့နော်ကတော့ရတယ်။ပတိမောင်နှမပေါ့နော်ပတိမောင်နှမအဲဆောက်ရှောက်တယ်ပေါ့နော်လေလေနော်။အဲ့လိုမဟုတ်လား။အဲ့တော့ပတိမောင်နှမဆောက်ရှောက်တယ်။ပတိမောင်နှမဆောက်ရှောက်တယ်ဆောက်ရှောက်တော့ဒါတင်တို့ကျမ်းမာရေးမကောင်းတဲ့အခါပေါ့နော်တို့ပြန်ပြောမဆိုရင်ကတော့တာပေါ့နော်ကတော့ရဲ့ခါကျရင်တို့ကအဲ့လိုပေါ့ဆောက်ရှောက်ပေးတယ်။ပတိမောင်နှမကတော့လာပါအဲတနေရာဒေတာတစ်ခုနဲ့တော့တူနေမှာတော့မဟုတ်ဘူးပေါ့နော်။ဘာလို့ကွဲပြားမှာပဲ။သူ့နေရာသူ့ဒေတာဓလေ30ဆိုတာရှိတယ်လေ။မန္တဖက်ထဲမှာဆိုလို့ရှိရင်တခြားနှလုံးပါမယ်။ပြီးလို့ရှိရင်ထမင်းဖြူရဲ့စက်သားလေးရဲ့အရက်ရဲ့ဒါလည်းတင်တက်မြောက်တက်တဲ့လူပါသေးတယ်တယောက်။အဲ့တော့ပတိမောင်နှမဆိုတဲ့အခါကျတော့ထမင်းဖြူနှစ်ပက္ခံပေါ့နော်။နှစ်ပက္ခံနှစ်ပြားလေလေးနည်းနည်းမေးမယ်လေလေးအမဆင်းနှစ်ဆင်းကအနိုင်မရဘလို့လဲဘလို့အဓိပ္ပာယ်လဲအမမောင်ခွဲတာအဲဒါအမနဲ့မောင်ခွဲတာပေါ့နော်အပေါ်ကကျတော့အမြင့်ဆိုတော့ဒါအကူပဲနေမှာပေါ့နော်အကူအောက်ကအနိုင်မှာညမအဲလိုပေါ့နော်ပတိမောင်နှမဆိုတော့အကူနဲ့ညမပေါ့ညစ်လေးဖြူကနှစ်ဆင်းသလုံးမှာထဲရနော်အဲဒီချက်ကိုလည်းချက်ချင်တယ်ချက်လို့မရဘူးเนาะသူကစီစုံကောင်းဆုံးဟုတ်တယ်မကြီးအကောင်အစုံထဲရတယ်စီစုံကောင်းဆုံးသူစုံသေးစုံထဲရတယ်เนาะဟာဟင်မင်းညနေကျမှဘာလဲလို့ဒီအဲ့ဒါလည်းမိကိမချက်ပြီးမှမင်းကမတော့ဘူးဒီမှာကျတော့ပဲပတိမောင်နှမဖြစ်တဲ့ခါကျမလို့အပေါ်အစ်မဒါအကူပကံပေါ့နော်အမှတော့နှမညမပေါ့အမဲဟုတ်ငငယ်လေးကသဘောကကြာပြီလေဒီကြာရဆန်းငန်းလေးကကြာမြန်းလို့ပြန်ရောက်ရတော့ဒီမှာပတိမောင်နှမဆရာကျင်းဝင်တဲ့မိကဒါနပြုပါလေကြာရဆန်းနဲ့ต้องฟังอ่ะเปลี่ยนแปลงหมู่ว่าตะนี้อูถ้าเผ็ดตาแหละ
မပတိမောင်လည်းမခင်ဗျာတတင်းကိုလည်းသမီးကနာနေနေပြီပါလေသုံးဆောင်ရယ်စံနှင်းကျန်းနှင်းတော်မူပါတွေ90 90နေဘုံ45ကျောက်ကျမင်းကျန်တဲ့မှာအစမကြမ်းဖိတ်မှန်တကပြုတ်ပါတယ်မသွားမလာနိုင်တဲ့တပိကြတဲ့များရှိရင်လည်းလက်ဆွဲခေါ်ဆောင်စံနှင်းမှာကျန်းနှင်းတော်မူပါတတင်းကိုလည်းသမီးကဌာနပြုတ်ပါလေအဲ့ဆိုတော့လက်ဖက်ကွန်းရချိုးချင်းအမွေးနှမ်းသာတိုင်းများအလင်းတိုင်းများနဲ့ပြည့်စုံအောင်ပြည့်စုံအောင်မဟုတ်တာဒါနပြုပါလေပြည့်စုံတော့အစိမ့်ကြိုက်တဲ့ပုံကူနဲ့အစိမ့်သုံးဆောင်ရကြွလို့ရတယ်ကြွမြန်းတော့ဘူးပါအမင်းကလေးကလေးကိုလည်းဒီနေ့ရဲမဆာယူမိမွေးတဲ့ခါမွေးတဲ့ဖြစ်အောင်တွေ့အောင်မဆောင်လေးအောင်မဆောင်ထိုးတဲ့ညာထုတ်တုတ်တဲ့ကျိုးလည်းဖြီးပါဒီလိုတဲ့ဘာမလို့ရှိတာဖြစ်ပါတော့ဗျာ။ဒီနေ့လေဒီနေ့ဌာနပြုပါလေဗျာ။တောင်းဆောင်ရ။အဲ့ဒါကမျိုးလို့ပေါ့ဗျာ။ဘုရားပတိမောင်ထမားကိုတော့ဖိတ်ခေါ်ပြပါပြီတဲ့။ဖိတ်ခေါ်တဲ့ပုဂ္ဂိုလ်ကြီးကလေကားလိုနေသေးတယ်။လေကားကိုပါလို့ဘုရား။အခုပတိမောင်ဆမရောက်နေပြီ။ဒီကအခုမှထောင်းရတော့တတိပေါ့နော်။အဲ့ဒါတတိလေးတို့ရတာ။တတိလေးပေါ့။လူချီသေးလက်တွေ့ရှင်သွေး။သူ့ရဲ့အသွေးသားလည်းပါပါပဲ။ဆိုလည်း။ဘယ်ဟာလုံးမလမ်းငန်းလို့ဟုတ်ဘူး။အဲ့ဘဲမလို့မထောက်နေငါ။ဒါတော့ပတိမောင်နှမတင်ထားတာပေါ့နော်ဒါတို့ပြပါ့မယ်မစိတ်ပြေးလိုက်ပြန်နေဖုန်းနဲ့ပြန်ဆန့်ပြေးငါကျွန်တော်ကမင်းမယောရင်ငါအတိုင်းပါနော်သူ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 ဟိုပါဘူးမင်းနိုင်လားမင်းပြန်လာတယ်ဘူးအမီးရသားတို့လည်းတစ်ဖက်ခါတစ်ဖက်ခြေကစိတ်မှန်လက်တော့ဆိုအော်လေရဒါဆိုတင်ပြီးပါဆိုပြန်ဆွန့်ရတာပေါ့နော်ဆွန့်ဒါဘယ်လိုလဲမော့ရှာဒါဝင်ကြတော့နောက်ကြလို့မပြီးမကန်းဖြစ်နေတဲ့ပုံကိုမျက်ရှိရင်လည်းကိအဲဒီနဲ့ဝိုင်းဝန်းပြီးတော့သုံးဆောင်နိုင်ပါလေဗျာအဲ့ဒီလေးနဲ့ကြာဟဲ့တော့ဒီမှာတောက်မလို့ရှိတယ်တောက်မလို့ရှိတယ်တော့ဘူးမသွေးလို့မတော့ဘူးတော့ရမယ်အဲ့ဘယ်လိုအတောက်မလဲဆိုတော့လေးလေးရှိအောင်နင်းလို့ရတယ်ပြီးရင်ထက်တယ်ခဏလေးငါအမေပြေးဆောင်တာဟိုတမကလည်းနေအောင်ပါထက်တယ်ခဏလေးငါလည်းပါလို့လေးလေးအေးရပြတ်ထားလို့လူတိုင်းရတာရှင်းမလို့အဲ့လိုမလေးနိုင်ဘူးသူ့စိတ်တင်မလဲလို့အဲ့မှာစားချဒါဆိုရင်အားလုံးပေါ့နော်စွန့်ပြီးဝိုင်းဝိုင်းပြီးတော့စားလို့ရပါတယ်ဟုတ်ကဲ့အပေးရငါဟဲ့ပကံလေးကိုကဲလာပြီးတော့ဝိုင်းဝန်းစားကြပါဦးဗောဓာတို့ကြီးကျွန်တော်တော့စားပြီနော်